င်္ဂလာပါခင်ဗျာ VOA TV Magazine စီစဉ်ကကြိုဆိုပါရစေ2019ခုနှစ်မတ်လ19ရက်တနင်္ဂနွေနေ့စီစဉ်ကို Washington DC ကနေထုတ်လွှင့်ပေးနေပါပြီရှင်ဆက်ကူရုပ်တွေကိုအရင်ပုံစံဒီဇိုင်းတွေနဲ့မတူပဲကလေးတွေပိုသဘောကျအောင်ခင်းတဲ့အညီပကြီဒီဇိုင်းတွေပြောင်းလဲထားတယ်လို့ဆက်ကူရုပ်တွေဖြန့်ချိတဲ့မနီကပြောပါတယ်ဟိုအရုပ်ဆိုလည်းအရင်တော့ရုပ်လေးကဟိုထားပါအခုအဖွာအဖိုးကြီးပုံပုံပေါက်တယ်လေအခုကျတော့လူငယ်ပုံလေးပေါက်အောင်အလူလူလေးပေါ့ဒီဇိုင်းပြောင်းတဲ့သဘောပေါ့ခင်မီကစားစရာတွေပေါ်များလာပေမဲ့မြမရိုးရာဆက်ကူအယုတ်ကလေးတွေကိုလည်းရောင်းနေရပါသေးတယ်လို့သူကပြောပါရယ်ဒီအကြောင်းမြမတခွင်အစီအစဉ်မှာတင်ဆက်ထားပါရယ်တည်င်းထောက်မှတ်စုအစီအစဉ်မှာတော့ NLD အစိုးရတင်အနေနဲ့တနစ်တာကာလအတွင်းရွေးကောက်ပွဲကတိကဝတ်တွေကိုဘလောက်ထိအကောင့်ထဲဖော်နိုင်ပြီလဲဆိုတဲ့အမြင်မျိုးကိုကြည့်ကြရမှာပါကျမ်းမာရေးအစီအစဉ်မှာတော့ရင်သားကင်ဆာယောဂဝေဒနာရှင်တွေအချင်းချင်းအတွေ့အကြုံတွေဖလှယ်ကြပြီးအသိပညာအချက်အလက်တွေမျှဝေပေးခြင်းအပြင်ဒီယောဂအကြောင်းလူတွေပိုသိရှိနားလည်သဘောပေါက်ပြီးဂရုပြုနိုင်တဲ့အကြောင်းတင်ဆက်ထားပါရယ်ဒီလိုအစီအစဉ်တွေနဲ့အတူကမ္ဘာတစ်လွှာခီးသွားထူးခြားဆန်းပြသတင်းများအစီအစဉ်တွေကိုလည်းတင်ဆက်ပေးသွားမှာပါခင်ဗျာရသည်လိုက်ကျင်းပတဲ့ဖျားပွဲတော်တွေနဲ့ဖျားဆောင်းနှံကဈေးဆိုင်တွေမှာရောင်းချလိရှိတဲ့ကလေးကစားစရာမြမအယိုးရာဆက်ကူအယုတ်လုံငန်းရဲ့တက်တန်ဟာနှစ်ပေါင်းအတော်ကြာခဲ့ပါပြီ။ဤပညာတိုးတက်လာတာကြောင့်ခင်မီကစားစရာအယုတ်တွေပေါ်များပေမဲ့မြမအယိုးရာကစားစရာအယုတ်ကိုနှစ်နှစ်ချက်ချိုက်ဝယ်ယူသုံးစွဲသူတွေလည်းရှိနေသေးပါ။စီကိုင်းမြို့ကအိမ်နုလက်မှုလုပ်ငန်းကိုဒီတစ်ပတ်မြမတခွင်အစီအစဉ်ဖြစ်ကိုကောင်းစာဟိတ်နဲ့အတူလေ့လာကြရအောင်ပါ။စကိုင်းမြို့ကနေတော်အရက်မှာဆက်ကူရုပ်ကလေးကစားစရာတွေထုတ်လုပ်နေတာနှစ်တရာကျော်ခဲ့ပါပြီလို့ဒေသခံတွေကပြောကြပါဗျ။ဆက်ကူရုပ်လေးတွေမထုတ်လုပ်ခင်တုန်းကတော့တစ်သားနဲ့ထူးစစ်တဲ့လက်ဆွဲမင်းရုပ်လေးတွေကိုပြည့်လုပ်ခဲ့ကြပေမဲ့တဖြည်းဖြည်းတစ်သားကုန်ချက်အခက်အခဲရှိလာတဲ့အတွက်အခုလိုပေါ်ပါပြီးလက်ပတည်သက်တဲ့ဆက်ကူရုပ်လေးတွေကိုပြည့်လုပ်လာတာဖြစ်တယ်လို့ကနေတော်ရွာကအန်တီတန်းကပြောပါဗျ။အေးကတော့ခုံးမဲ့လူကလည်းမရှိဘူးဒါလည်းရှားသွားပြီပေါ့လက်ပံလာမှလုပ်ရတယ်သူကဒီပြင်းသားလုပ်မရဘူးအသာခုံးမဲ့လူတွေကဒီပြင်းလုပ်ငန်းတွေလုပ်နေရတော့မခုံးကြတော့ဘူးပေါ့အဲနေဒီစက်ကူရုပ်ကိုထွင်းလုပ်ရင်းလုပ်ရင်းနဲ့လူနာမည်ကြည့်တော့ကလေးတွေအကြိုက်များပြီတော့လေဒီရုပ်ပစ္စည်းပေါ်ရင်းမဲ့လည်းဒီရုပ်ကသူကရောင်းနေရတာပါပွဲတော်တိုင်းကြိုက်ကြပါတယ်စကူယုတ်တယုတ်ရဖို့ကတော့အယုတ်ပုံခုတ်ထားတဲ့တသားအယုတ်ပုံမှာရေနံတုပ်ပြီးစကွဲကိုချက်လို့ရလာတဲ့ကော်နဲ့စကူနှစ်ထပ်လောက်ကဲထားရပါလေ။ဒီမှအပေါ်ကဘီလက်မီစကူကိုတပြန်ကဲရပါလေ။ဒီစကူယုတ်တွေကိုလုံးရမှာလဲကော်ကဲရတဲ့အပိုင်းဟာအဓိကတော့ချက်ဖြစ်တယ်လို့စကူယုတ်ထုတ်လုပ်တဲ့မတ်မိုးမိုးမြင့်ကပြောပါရတယ်။ဒီကတော့ကော်ပေါ့ကော်များရင်များတယ်လို့မှာပြီးတော့အဲလိုမျိုးကောင်းသွားတယ်လေ။ကော်နေတဲ့ခါမှဆိုတထက်နဲ့တထက်ကကွာထွက်သွားတာ။အဲကြတော့မခံခံဘူး။ဒီစကူကြမ်းမှာကော်တိတ်မပါတော့ဆိုရင်လေကွာသွားတတ်တယ်ကော်လေးပါတော့ကျတော့ခိုင်ခန့်တယ်အရင်တုန်းကတော့ဒီစကူရုပ်လေးတွေကိုမန်လေးမဟာမြတ်မုနီဖျားကြီးမှာပဲအဓိကထားရောင်းချတာဖြစ်ပြီးအခုလက်ရှိမှာတော့နေတကာလက်ပြီးဖျားပွဲတွေမှာလိုက်ရောင်းချနေကြပါပြီဒီစကူရုပ်လုပ်ငန်းကိုတော့တစ်နှစ်ပတ်လုံးမှာမိုးရသည်တရာသည်တော့လုပ်ငန်းနှားထားရတယ်လို့မတ်နွယ်နီကပြောပါတယ်အဲ့တော့အခုကျတော့ဆယ်နှစ်ပွဲသေးမှာလည်းရောင်းရတယ်ဆိုတော့ကျတော့ဒီကောင်ကပို့ပြီးတော့ရောင်းရတယ်ตัวโมยอะไรคาจะတော့မကြိုက်ဘူးโมยอะไรจะတော့လုံးမဖြစ်ဘူးမိုးရင်လုံးမဖြစ်ဘူးအဲ့လိုစက်ကူရုပ်တွေကိုအရင်ပုံစံဒီဇိုင်းတွေနဲ့မတူဘဲကလေးတွေပုံပုံသဘောကျစေဖို့ခင်းတဲ့အညီပကြီဒီဇိုင်းတွေပြောင်းလဲထားတယ်လို့စက်ကူရုပ်တွေဖြန့်ချီတဲ့မန်နီကပြောပါတယ်ဟိုအရုပ်ဆိုလည်းအရင်တော့ရုပ်လေးကဟိုထားပါအခုအဖွာအဖိုးကြီးပုံပုံပေါက်တယ်လေအခုကျတော့လူငယ်ပုံလေးပေါက်အောင်အလူလူလေးပေါ့ဒီဇိုင်းပြောင်းတဲ့သဘောပေါ့ဟိုအရင်တော့ပုံနေနဲ့အခုပုံနေတူးကိုမတူးမြန်မာတို့ရဲ့ဒလိထုံးစံအရာအိမ်မှာဈေးခွက်ရုပ်တစ်စုံစောင့်ထားရင်လက်လာပေါတူပွားတယ်လို့အယူရှိကြပါလေ။အဲဒါကြောင့်စက်ကူဈေးခွက်ရုပ်လေးတွေအရဆိုရင်အရင်အစမျိုးစုံအလိုက်ဈေးခွက်ထဲမှာပုံမူရောင်းရတယ်လို့စက်ကူရုပ်ထုတ်လုပ်တဲ့အန်ဒီတန်းကပြောပါတယ်။ဟုတ်တယ်။အဲရံပူရောင်းရတာဈေးခွက်ဆိုလဲသူကအဖိုးမဆိုတော့လက်ရှိတယ်ပေါ့အဲ့လိုမျိုး။ဟိုဘုံငါပဲစီသူတစ်စုံတစ်စုံဝင်ရတာလူကြီးကိုရောင်းရတာတစ်စုံ1000နာ8000နာ5000နာအဲ့ဒါမျိုးကြီးအတေးတုံးကတော့တရားနာနေရတာပေါ့။ဟုတ်ပါ။အဲ့မောင်ဝဲကြတရင်ကျုပ်ပွဲကြရောင်းရတယ်။စီကွက်တွေလည်းများလည်းများတယ်။ရောင်းလည်းရောင်းရတယ်။အနောက်တိုင်းကခေပေါ်အယုတ်တွေပေါ်ပေါက်လာပြီမဲ့လက်ရှိဈေးကွက်မှာလည်းမြမရိုးရဆက်ကူအယုတ်လေးတွေကိုလည်းရောင်းနေရပါသေးတယ်လို့ဆိုလာသူကမှတ်နေပါ။မဖြစ်လောက်ဆိုတာလေးကိုဒါနဲ့ကြီးဝါရဲ့ဖြစ်လောက်တယ်။စားရုံတော့ပုံမှန်လေးလေးလောက်ဒါနဲ့မဖြစ်တော့ဆိုတာကပြောလို့တင်ပစ္စည်းတွေအစုံဝင်နေတော့เนาะဒီအရမ်းမှာမြမရိုးရအယုတ်ကတော့ရောင်းတော့ရောင်းရပါတယ်ပြည့်ရကတော့
ီစက်ကူရုပ်လုပ်ငန်းဟာဆိုရင်အမြင်အဆုံးတိတ်မရှိပေမဲ့ဘဝလက်ထက်ကတိုင်လှုပ်လာတဲ့ညီမရိုးရလက်မှုလုပ်ငန်းကိုဆက်လက်ထိန်းသိမ်းသွားမယ်လို့သူကပဲဆက်ပြောပါတယ်ခုနကမေကြီးလက်ထက်တုန်းနေဆိုရင်တော့နှစ်၁၀၀လောက်တော့ရှိပြီမေကြီးကဆုံးသွားတာမှာဟွာလောက်ရှိ၁၀နှစ်လောက်ပဲရှိသေးတယ်တက်90ကျော်က90ကျော်မှာဆုံးသွားမေကြီးရဲ့အမေလက်ထက်ကနေကဆိုတော့နှစ်၁၀၀လောက်ပဲရှိစပေါ့ကိုကလည်းအရင်တော့ဒီလုပ်ငန်းလုပ်တတ်တာဆိုတော့လေဒီရပဲအတိုင်းပဲလုပ်ဖြစ်သွားတာသူရောက်မှုငွေနဲ့လည်းထိမ့်သိရင်းနေတော့မေကြီးလက်ထက်ကနေရေးတွေရောင်းမယ်လို့တော့လေကိုကသဘောပြပြလုပ်ခူးရမှာမို့တော့လေလောက်ရမှာကြောင်းနေသဘောနော်အဲ့လိုမျိုးလေးဒီဟာလဲဘလို့ခွန်ချောင်းရှိတော့စားလောက်ပါဟိုကိုကမိသားစုများကိုဟွာနဲ့လေမိသားစုဝိုင်းလုံရင်းနေပေါ့နော်ချောင်းရှိစားအဲ့လိုမျိုးပေါ့စက်ကူရုပ်ဖြန့်ချီသူတွေအတွက်တော့အယောင်းတွက်ပေမဲ့ပွဲတော်ရက်တွေကိုစောင့်ဆိုင်းရတာမို့အမြဲအစိုးနေပေမဲ့ကနေဒါရွာမှာတော့ဒီအိမ်တွင်းမှုလုပ်ငန်းဟာအရင်အားထက်ပိုပြီးအလုပ်တွင်ကျယ်လာတယ်လို့မတ်နွေနီကပြောပါတယ်။ခိုးတော့ကတော့ဈေးမရတော့တိတ်ပြီးမလုပ်ချင်ကြဘူး။ခုရက်ပိုင်းကျမှဟိုဈေးရတော့ကျတော့လူတိုင်းလိုလိုတရွာလုံးလိုလိုအဲ့ရုပ်ဖဲလုပ်ကြတယ်။ဒီကွက်ရုပ်လိုခိုးဝါရုပ်လိုလုပ်တာများကြတယ်။ခိုးတော့ကကျတော့ဈေးကွက်ကလည်းမကောင်းဘူး။ဒီကောင်တစ်ကောင်မှဟိုတော့ကဆိုရင်15ချက်တို့15ချက်တို့ဟွာလိုပဲရတာ။အကောင်တကောင်ကိုအစိတ်တို့အစိတ်နှုံးပေါ့ခုကြတော့50ဆိုလည်းဟုတ်တယ်60ဆိုလည်းဟုတ်တယ်အဲ့လိုကြိုက်ပါလေအဝါကဟိုတော့ဆိုရင်ဘီလက်မြေးကြီးပဲအောက်ထက်ဆိုလည်းအောက်ထက်ဘီလက်မြေးကြီးပဲဒီလိုစာရွက်တွေလည်းလိုက်တာဟိုတော့ဆိုရင်ဒီလိုစာရွက်တွေကြီးပဲခုကြတော့ဒါလေးတွေသုံးရတယ်ဂျာနယ်တွေသုံးရတယ်ကလေးစာအုပ်တွေသုံးရတယ်စုံပါပဲစက္ကူရုပ်လေးတွေကိုအိမ်မှာပဲအလားထားထားလက်ဆောင်ပစ္စည်းပေးရင်ပဲဖြစ်ဖြစ်ဒီမြမစက္ကူရုပ်လေးတွေဟာဆိုရင်ဈေးသက်သာပေါ်ပါပြီးရိုးရိုက်ပစ္စည်းတစ်ခုအဖြစ်နှစ်သက်ကြပါလေနိုင်ငံခြားကလာတဲ့ပစ္စည်းအစံများတွေကြားမှာမြမလက်မှုကလေးကစားစရာစက္ကူရုပ်ကလေးတွေတိမ်မြင့်ဝသွားရအောင်လက်မှုပညာရှင်တွေကအားမဲ့လျှော်ဝဲဇွဲကောင်းကောင်းနဲ့စူးစမ်းနေကြတာတွေ့ရပါတယ်ခင်ဗျာကောင်းလင်းကျင်းတမီဆိုတဲ့ဆောင်မုန်းနဲ့ရွေးကောက်ပွဲဝင်ခဲ့တဲ့ဒေါန်ဆန်းစုကြည်ဦးဆောင်တဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်အစိုးရအာဏာရတာတစ်နှစ်ပြည့်ပါတော့မယ်ဒီတစ်နှစ်တာကာလအတွင်း NLD ဆိုရသေးရဲ့ဆောင်ရွက်ချက်တွေပေါ်အမြင်မျိုးမျိုးရှိကြသလိုအစိုးရသည်အနေနဲ့ရွေးကောက်ပွဲဂရီကဝတ်တွေကိုဘလောက်ထိအောင်အကောင့်ထဲပေါ်နိုင်ခဲ့ပါပြီလဲဒီတစ်ပတ်သတင်းတောက်မှတ်စုအစီအစဉ်ကနေ VOA သတင်းတောက်မင်းမင်းခိုင်ကတင်ပြပေးရမယ်ခင်ဗျာမျိုးသားဒီမိုကရေစီအဖွဲ့ချုပ်အစိုးရသစ်တာဝန်ယူလာတာအခု2018ခုနှစ်မတ်လ31ရက်နေ့ဆိုရင်တနှစ်တင်းတင်းပြည့်ပါတော့မယ်တနှစ်ကာလအတွင်းရွေးကောက်ပွဲအနိုင်ရ NLD အစိုးရသစ်အနေနဲ့ရွေးကောက်ပွဲမှာအာမခံခဲ့တဲ့ရွေးကောက်ပွဲကတိကဝတ်တွေကိုဘလောက်ထိအကောင့်ထဲပေါ်နိုင်ပြီလဲဆိုတာစိတ်ဝင်စားစရာပါပြောင်းလဲချိန်တန်ပြီးဆိုတဲ့ကြွေးကြော်တဲ့နဲ့ရွေးကောက်ပွဲအနိုင်ရခဲ့တဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့2015နိုဝင်ဘာရွေးကောက်ပွဲကာလအတွင်းပြည်တွင်းငြိမ်းချမ်းရေးဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးတည်သူလူထုကိုအကာအကွယ်ပေးမဲ့တရားမျှတတဲ့အုပ်ချုပ်မှုစနစ်ပေါ်ပေါက်ရေးစတဲ့အချက်တွေအဓိကပါဝင်တဲ့ရွေးကောက်ပွဲကြီးညာစာတမ်းတစ်စောင်ထုတ်ပြန်ခဲ့တာလည်းရှိပါတယ်။အပြောင်းအလဲကိုငတ်မွတ်နေတဲ့ပြည်သူတွေအနေနဲ့ဒေါ်ဆန်းစုကြည်ရဲ့ပါတီကိုကြည့်ပြီးမဲပေးပါလူကုန်မကြည့်ပါနဲ့ဆိုတဲ့စကားတစ်ခုအပေါ်မူတည်ပြီးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုပုံအောင်မဲပေးခဲ့ကြတာပါ။ဒေါ်ဆန်းစုကြည်ကိုတိုင်2015ရွေးကောက်ပွဲမဲဆွယ်စည်းရုံးရေးခီးစဉ်တွေမှာ NLD အနေနဲ့အစိုးရအဖွဲ့ဖွဲ့နိုင်ရင်ငြိမ်းချမ်းရေး2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့တရားဥပဒေစိုးမိုးရေးကိစ္စတွေကိုဇောင်းပေးလှုပ်ဆောင်သွားမယ်လို့အကြိမ်ကြိမ်ပြောဆိုခဲ့မှုပါတယ်။ NLD အနေနဲ့အစိုးရတာဝန်ယူပြီးမကြခင်မှာပဲ21ရာစုပင်လုံညီလာခံကျင်းပပြီးငြိမ်းချမ်းရေးခြေလှမ်းကိုစတင်ခဲ့ပေမဲ့လည်းတနိုင်ငံလုံးအပြစ်ခတ်ရက်စေးသဘောတူစာချုပ် NCA လမ်းကြောင်းမှာတိုင်းနာလက်နက်ကိုင်အဖွဲ့တွေအားလုံးပါဝင်ဖို့အခုထိညှိနှိုင်းနေရဆဲဖြစ်ပါတယ်။အစိုးရသစ်တပ်တန်းတစ်နှစ်ကာလအတွင်း NCA အချက်တဲကိုမဖြည့်ရှင်းနိုင်သေးတာနဲ့ပတ်သက်လို့မြမငြိမ်းချမ်းရေးလေလာသုံးသပ်သူဦးမမောင်စိုးကအခုလိုထောက်ပြပါတယ်။ NCA လက်မှတ်ထိုးပြီးမှသာနိုင်ငံစင်းလုံးမှာပါဝင်ခွင့်ရမယ်ဆိုတော့ဒါအရင်အစိုးရရဲ့မူလည်းဖြစ်တယ်လက်ရှိတမရော်ကင်ထားတဲ့မူလည်းဖြစ်တယ်အဲ့ဒါကိုဒေါ်ဆန်းကြီးကစုပ်ကန်လိုက်နော်အဲ့တော့သူ့ရဲ့သဘောထားကိုအေးပြောပြောသုံးသပ်ရင်တော့သူတို့တော်မှ2008အခြေခံဥပဒေတွေဝင်ထားတာပဲဒါကြောင့်မို့လို့ဒီမှာလဲ NC လက်မှတ်ထိုးတဲ့အထက်ဝင်ပြီးတော့ဇောဘုံမှာဆွေးနွေးဖြစ်ရှင်းမယ်ဆိုတဲ့ဘက်ကိုသူကဥတည်ချေပုံရဒါပေမဲ့တကယ်လက်တွေ့မှာဒီ NC နဲ့ပတ်သက်ပြီးတော့ဒီထိုးရေးနဲ့ပတ်သက်ပြီးတော့
ဆွနွေးတဲ့အခါမှာဘာနဲ့ချက်တစ်ခုတွေ့ရလဲဆိုတော့ဒီတရားဝင်တရားဝင်ဆွနွေးပွဲတွေတော့လုပ်တယ်ဒါပေမဲ့နည်းနည်းလေးအချိန်ကာလတွေကချားတယ်နော်အဲ့တော့ဒီ6လပိုင်းအကုန်ကြီးကစလိုက်တာဟာမတ်လဆန်းအထိနော်9လလောက်က NC နဲ့ပတ်သက်ပြီးတော့ဘာမှမဖြစ်ရှင်းနိုင်အောင်အဲ့တော့ဒီသူ့ရဲ့ဒီအပိုင်းမှာ NC ထွေးသွားမှာ NC နဲ့ပတ်သက်တဲ့ဟာကို UMC နဲ့ပတ်သက်လို့ပဲဖြစ်ဝါနဲ့မိုင်းလာနဲ့ပတ်သက်လို့ပဲဖြစ်ဟိုသုံးဘွဲ့နဲ့ပတ်သက်ဖြစ်ရှင်းလက်တွေ့ဖြစ်ရှင်းတာမလုံးနဲ့NLD အစိုးရအနေနဲ့တိုင်းနာရီနဲ့အလွတ်တဘောတွေ့ဆုံဆွေးနွေးမှုတွေမှာအားနေတာမို့မြန်မာစစ်တပ်နဲ့တိုင်းနာလက်နက်ကိုင်အဖွဲ့တွေကြားဂျားဝင်ညှိနှိုင်းနိုင်မှုမှာလည်းအားနေတယ်လို့သူကထောက်ပြပါဗျ။အလွတ်တဘောသုံးသပ်မှုတွေအလွတ်တဘောဆွေးနွေးမှုဘွဲတွေကို NLD ကများများမလုံးနိုင်တာအားနေချက်တခုလို့ထင်တယ်။ဒါကြတဲ့အလွတ်တဘောဆွေးနွေးရမှာဝါနဲ့လည်းသွားဆွေးနွေးရမှာနော်ဒီမြောက်ပိုင်းသုံးဘွဲလည်းဆွေးနွေးရမှာနော်ဘယ်နေရာမှာကျွန်တော်စစ်ဆက်လို့ရမှာအလွတ်ဆွေးနွေးရမှာနော်โอ้ UFC เนี่ยไอ้ลุซุยเนี่ยไอ้ลุซุยนี่แหละซุยนี่แหละหานี่กูเตะไล่บลูลุไม่ผิดมะเลยสุดแล้วก๊อกเช็คกูน้องซ้อมไฟเนี่ยเตยวินซุยนี่จ๋าซุยนี่เว้ยมาอภิชาไล่เองเนาะยะไหนไอ้ลุหมูเว้ยเนี่ยเตยวินซุยนี่เว้ยจ๋ามาเว้ยสุดแล้วคามาเนเนลีขัดตาน้อตะคูอ่ะตะแกบอกเองเนาะดอนซันสุจีต้ายยินทาฤเนี่ยเนี่ยปัดเสร็จไปบอกเลยหมัดเช็ดตะชูอ่ะต้ายยินทาฤกูไม่ซียุ่งไหนกูผิดนี่ล่ะอะยี้จี้แต่เช็ดผิดแต่เนาะปฐมอุสาฤตรงอ่ะบาဘာပေးမလဲစဉ်းစားပါကိုဘာပေးမလဲစဉ်းစားပါတို့နော်နောက်တစ်ခါတတိရှိရှိလက်မှတ်ထိုးလိုက်ပါဆိုတဲ့စကားမျိုးနောက်တစ်ခုကလက်နက်ကင်နေဆိုတာလွယ်လွယ်နဲ့ကိုရကျင်တာကိုလိုချင်တာရမယ်ထင်လို့လက်နက်ကင်ဒီစကားတွေကတော့တိုင်းသားလက်နက်ကင်ဖွဲ့တွေဖို့ကတော့အဲခန်းစားချက်ကောင်းတဲ့စီတဲ့စကားမျိုးမဟုတ်အဲ့တော့ဒီစကားတွေနဲ့ပတ်သက်လို့ရှိတော့ထိန်းသိမ်းသိမ်းသိမ်းပြောတင်တယ်လို့ထင်တယ်ဒီစကားတွေကတိုင်းသားတွေကိုစီရင်နိုင်တဲ့စကားမဟုတ်ဘူးလို့မြင်လက်ရှိအချိန်ထိမြန်မာစစ်တပ်နဲ့ NC လက်မှတ်မထိုးရသေးတဲ့အဖွဲ့တချို့ကြားသဘောရအသိမှမှုတွေရှိသလို NC မှာပါဝင်ဖို့ဖိတ်ခေါ်ထားခြင်းမခံရတဲ့ကိုကံတပ်ဖွဲ့ MNDA အပါအဝင်မြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေနဲ့လည်းတိုက်ပွဲတွေဖြစ်နေသေးပါဒါ့အပြင်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ရွေးကောက်ပွဲကတိတစ်ခုဖြစ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်လို့လည်းအခုချိန်ထိအစိုးရဘက်ကရောလွတ်တော်ဘက်ကပါအတန်သိမ့်နေတဲ့အပေါ်အားမလိုအားမရဖြစ်ကြသူတွေလည်းရှိပါတယ်NLD ပါတီအနေနဲ့အတိုက်ခံလုပ်ခဲ့စဉ်ကာလက2008ဖွဲ့စည်းပုံအခြေခံဥပဒေပါပုံမှန်436ပြင်ဆင်ရေးနဲ့ပတ်သက်လို့ပြည်သူ့လှုပ်ရှားမှုလုပ်ခဲ့ပြီးပြည်သူ၅သန်းကပြုပြင်ပြောင်းလဲရေးကိုထောက်ခံကြောင်းလက်မှတ်ရေးထိုးခဲ့ကြတာပါအစိုးရအသစ်အနေနဲ့တနစ်ဆိုတဲ့အချိန်ကာလနဲ့ထိုက်တန်တဲ့အပြောင်းလဲမျိုးဖော်ဆောင်တာမတွေ့ရဘူးလို့မြန်မာနိုင်ငံရေးလှိလာသူဒေါက်တာရင်မျိုးသိန်းကပြောပါတယ်လက်ရှိပေါ်လေးเนาะဒီအစိုးရကเนาะရွေးကောက်ပွဲကာလတုန်းကဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိုလည်းပြောတယ်နောက်တော့ငင်းချမ်းရေးကိုလည်းပြောတယ်။နောက်တရားဥပဒေစိုးမိုးရေးကိုလည်းပြောတယ်။ဒါပေမဲ့လက်ရှိအခြေအနေမှာကြည့်လိုက်တဲ့အခါကျတော့ဒီအခြေအနေသုံးခုလုံးဟာအင်မတန်မှအားနည်းနေတာကိုတွေ့ရတယ်။အဲကျွန်တော်ဆိုလိုချင်တဲ့သဘောကဒီတနေ့အတွင်းမှာကျွန်တော်တို့ကဖွဲ့စည်းပုံအခြေခံဥပဒေကြီးကိုချက်ချင်းပြင်လိုက်ရမယ်လို့ဆိုလိုတာမဟုတ်ဘူး။ဒါငင်းချမ်းရေးချက်ချင်းရသွားမယ်လို့ဆိုလိုတာမဟုတ်ဘူး။ဒါပေမဲ့တရားဥပဒေစိုးမိုးရေးကလည်းဟလာအရန်ကိုကောင်းသွားမယ်လို့ဆိုလိုတာမဟုတ်ဘူး။သို့တော်လည်းပဲဟလာတနေ့ဆိုတဲ့ကာလအတွင်းမှာအဲ့ဒီတနေ့ဆိုတဲ့ကာလဖြတ်သန်းမှုနော်ပြည်သူလူထုရဲ့ရင်းနှီးမြှုပ်နှံမှုအဲဆိုလိုချင်တဲ့သဘောကဒီဆိုရဖွဲ့တစ်ဖွဲ့လုံးဟလာလဲပတ်နေတဲ့ငွေကြေးတွေကပြည်သူလူထုရဲ့ရင်းနှီးမြှုပ်နှံမှုနဲ့ဟလာတုံးအဲ့ဒီငွေတွေကိုတုံးပြီးတော့လဲပတ်နေတာဖြစ်အဲ့ဒီရင်းနှီးမြှုပ်နှံမှုနဲ့ထိုက်တန်တဲ့ဟလာအကျိုးရလဒ်တွေကိုတော့ပြည်သူလူထုကမြင်ကျင်တယ်လို့ကျွန်တော်မြင်တယ်။ဥပမာဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်လို့ရှိရင်လည်းပဲဟလာအခုလွတ်တော်ထဲမှာရောအစိုးရထဲမှာရောဘယ်သူမှအတန်တော်မထွက်ရတဲ့အနေအထားမျိုးဖြစ်နေမကြော်သေးခင်ကလည်းရန်ကုန်အပြည်ပြည်ဆိုင်ရာလေးစိတ်လူမြင်ကွင်းမှာတရားလွတ်တော်ရှေ့နေကြီးဦးကိုနီလှုပ်ကြံခံရပြီးခွင်းဆက်တရားခံတွေကိုထိထိရောက်မဖော်ထုတ်နိုင်တာဟာလည်းလက်ရှိမြန်မာပြည်ရဲ့တရားဥပဒေစိုးမိုးမှုအားနည်းချက်ကိုလစ်ဟပြနေတာပါလက်ရှိ2008ဖွဲ့စည်းပုံအခြေခံဥပဒေအရတော့နိုင်ငံဥချုပ်ရေးမှာတက်မတော်ရဲ့အခန်းကဏ္ဍကဆက်ရှိနေသေးတယ်လို့ NLD အစိုးရအသစ်အနေနဲ့အာဏာအပြည့်အဝမရှိသေးပါဘူးအစိုးရတပ်တန်းတစ်နှစ်ကာလအတွင်းအစိုးရသစ်ရဲ့စီမံခန့်ခွဲမှုတွေနဲ့ပတ်သက်လို့အားမရတာတွေရှိကြပေမဲ့လည်း NLD အစိုးရသစ်အနေနဲ့ပြုပြင်ပြောင်းလဲရေးတွေကိုရှေ့ဆက်ပြီးလုပ်နိုင်ဖို့ပြည်သူတွေကတော့မျှော်လင့်နေကြဆဲဖြစ်ပါလိမ့်ရှင်
တစ်ခါတော့တရင်ရင်းနေတိုင်းတင်ဆက်ပေးနေတဲ့လူလူနဲ့ကျမ်းမာရေးအစီအစဉ်အလဲရောက်ပါပြီခင်ဗျာဒီတစ်ပတ်ကျမ်းမာရေးအစီအစဉ်မှာဘာအကြောင်းတင်ပြမှာလဲနန်းလောင်ဟေးဟုတ်ကဲ့ပါကွန်အောင်ဒီတစ်ပတ်မှာတော့ရင်သားကင်ဆာရောဂါဖြစ်ပေါ်ခံစားမှုတွေအနေနဲ့အချင်းချင်းမကြာခဏတွေ့ဆုံပေးပြီးအတွေ့အကြုံဗဟုသုတဖလှယ်မှုတွေပြုလုပ်ပေးခြင်းဟာပြည်သူလူထုအတွင်းမှာရင်သားကင်ဆာရောဂါဂရုပြုမှုတွေတိုးပွားလာစေနိုင်တဲ့အပြင်ရင်သားကင်ဆာရောဂါကြောင့်အသက်ဆုံးရှုံးမှုတွေကိုလျှော့ချပေးရမှာအထောက်အကူဖြစ်စေနိုင်တဲ့အကြောင်းထောက်သားတန့်စော်ကတင်ပြထားပါတယ်ရှင်ရင်နာကင်ဆာယောဂါဟာယောဂါနုစင်မှာဆော့ဆော့ဆီဆီဖော်ထုတ်ကုသမှုခံယူနိုင်ခဲ့မယ်ဆိုရင်ကြောက်ကင်းအောင်ကုသနိုင်တဲ့ယောဂါတစ်ခုဖြစ်ပါတယ်။ကျန်းမာရေးဗဟုသုတရှိသူတွေ၊ကျန်းမာရေးဆော့ဆော့မှုအဖွဲ့အစည်းတွေနဲ့နှိစက်တဲ့သူတွေဟာရင်နာကင်ဆာယောဂါကိုဆော့ဆော့ဆီဆီဖော်ထုတ်ကုသနိုင်မှုအခွင့်အရေးများတာကိုတွေ့ရပါတယ်။မိမိကိုယ်တိုင်လည်းသူနာပြုဆရာမတူဦးဖြစ်ပြီးရင်နာကင်ဆာယောဂါခွဲစိတ်မှုတွေကိုနေ့စဉ်နဲ့အမျှတွေ့ကြုံသိရှိနေရတာကြောင့်မိမိမှာရင်နာကင်ဆာယောဂါဖြစ်လာတဲ့အခါဆော့ဆော့ဆီဆီဖော်ထုတ်ကုသမှုခံယူနိုင်ခဲ့တယ်လို့သူနာပြုဆရာမဒေါက်ခင်မေဆန်းကပြောပါလေ break cut တင်းတော့ညှစ်လိုက်တော့နိပဲထိတ်ကနေပြီးတော့တွေးပေါ့ငရုတ်ကောင်းစီဒစီနစီစာလာထွက်လာတယ်ကိုကတော့တိတ်လိုက်တယ်လေဆရာမဆိုတော့ဘာလို့လဲဆိုတော့ဘိုးစီခွဲစိတ်ခံမှာအဲ့လိုရင်သားကင်ဆာဖြတ်တဲ့လူနာတွေကတရက်တရက်ကို2ယောက်ကနေ3-4ယောက်ထိအများကြီးရှိနေတယ်နေတိုင်းနေ့ပါလောက်ရှိနေတယ်ဆိုတော့ကိုကဒါဆိုရင်ကို့အခြေအနေမကောင်းဘူးပေါ့နော်ရင်သားကင်ဆာယောဂါဟာယောဂါနုစင်မှာပျောက်ကင်းအောင်ကုသနိုင်တယ်ဆိုတာကိုမသိရှိသေးတဲ့သူတွေအနေနဲ့ကုသမှုခံယူတဲ့နေရာမှာနှောင့်နှေးကြကြမှုတွေရှိနေပါတယ်ယောဂါရှိပြီလို့သိလိုက်ရတဲ့အခါစိတ်တက်ကြအားငယ်နေဖို့မလိုပဲကုသမှုတွေကိုအများဆုံးရရှိအောင်ခံယူသင့်တယ်လို့ရင်သားဖြတ်ထုတ်ကုသမှုခံယူထားသူဒေါက်ခင်မျိုးဝင်းကအခုလိုပြောပါတယ်ကင်ဆာဆိုတော့တေးမာပဲလို့ပဲအဲ့လိုပဲသတ်မှတ်ထားတာပေါ့နော်နောက်လဲကြလဲကြရောဆရာမတွေကနေပြီးတော့ရွှေအောင်နှင်းစီရောက်တော့အမဟိုတေးစရာအကြောင်းမရှိဘူးကိုစိတ်ကိုမြင်မအောင်နေဆရာမတို့ဘက်ကလည်းစူးစမ်းပန်းစားခုပေးမှာအဲ့လိုမျိုးနဲ့ပေါ့နော်ဆရာမတို့စောင့်ရှောက်မှုတွေနဲ့နောက်ဘိုးကြီးသူရှင်ဝင်းစောင့်ရှောက်မှုတွေနဲ့ပဲကျမအခုလိုမျိုးပြန်ကောင်းသွားတာရင်နာကင်ဆာယောဂါဖြစ်လို့ကုသမှုခံယူထားတဲ့သူတွေမှာလည်းရင်နာကင်ဆာယောဂါနောက်ထပ်ပြန်ဖြစ်ဖို့အခွင့်အရေးတွေရှိနေပါသေးတယ်။ရင်နာကင်ဆာဝေနာရှင်တွေအချင်းချင်းမကြာခဏတွေ့ဆုံပြီးအတွေ့အကြုံဖလှယ်မှုတွေပြုလုပ်ပေးနိုင်မယ်ဆိုရင်ရင်နာကင်ဆာယောဂါသတိပြုမှုတွေတိုးဝါလာမှာဖြစ်တယ်လို့ရင်နာကင်ဆာကြောင့်အသက်ဆုံးရှုံးမှုတွေကိုလည်းရော့ကျစေမှာဖြစ်တယ်လို့ပန်းရောင်နှင်းစီရင်နာကင်ဆာလူနာဆော့ရှော့သူများအဖွဲ့ကောင်းဆောင်ဖြစ်သူဒေါက်တာဒေါက်ခင်တီလေးကပြောပါလေ။တယောက်နဲ့တယောက်ပြောကြတယ်။အော်ငါတဲ့ငယ်လူကိုတဲ့ငယ်လူတွေလည်းဖြစ်ပါလား။ကိုလိုပဲဒီလိုဖြစ်ပါလား။ဟိုဒီစီးတွေကုသတဲ့အခါမှာလေဒါအောင်မြင်နိုင်မှာလားเนาะဟိုဘယ်လိုမျိုးတရားကိုဆက်ပြီးတော့ဒီစီကုသမှုခံယူရတဲ့ကာလမှာလေစိတ်တက်ခွန်ကဘယ်လိုထားမလဲเนาะအချင်းချင်းဘယ်လိုစောင့်ရှောက်လဲမိသားစုထဲမှာမိသားစုကိုသူ့ဘယ်လိုစောင့်ရှောက်မှုပေးချင်လဲကိုကိုယ်တိုင်ကရောဒါကိုဘယ်လိုလက်ခံပြီးတော့ကိုယ်စိတ်ကိုဘယ်လိုထားမလဲဆိုတဲ့ကိစ္စတွေမှာကြာဆံဝင်နေရနေပြီးတော့ရှင်းပြပြောပြတာတပိုင်းပေါ့ဒါပေမဲ့တကယ်ခံစားရလို့တကယ်ဖြစ်တဲ့လူချင်းချင်းပေါ့เนาะဒါမျိုးဟိုဆွေးနွေးနှစ်သိမ့်ပြောပြတဲ့အခါမှာသူ့ချင်းချင်းကပို့ပြတာမှလားအောင်မြင်မှုရှိရဲ့ရင်နာကင်ဆာယောဂါဟာစောစောစီစီကုသရင်ပျောက်ကင်းအောင်ကုသနိုင်တယ်ဆိုတာနဲ့ယောဂါရှိတာကိုတိတိကျကျကုသမှုတွေကိုအများဆုံးခံယူပေးတယ်ဆိုတာတွေကိုသိပေမဲ့စီးပွားရေးလူမှုရေးအခြေအနေတွေကြောင့်အခက်အခဲကြုံတွေ့နေရသူတွေလည်းရှိနေပါတယ်။ရှေယောင်နေ့စီကင်ဆာဖောင်ဒေးရှင်း၊မန်းယောင်နေ့စီရင်နာကင်ဆာလူနာစောင့်ရှောက်ရေးအဖွဲ့စတဲ့အဖွဲ့အစည်းတွေနဲ့ဆက်သွယ်ပြီးမိမိတို့ကြုံတွေ့နေရတဲ့အခက်အခဲတွေအတွက်ဆွေးနွေးတိုင်ပင်တာတွေအကူအညီတောင်းခံတာတွေပြုလုပ်ပေးနိုင်တယ်လို့ကင်ဆာယောဂါနဲ့တရားဝင်ကြီးထုကူဆရာဝန်ကြီးဖြစ်သူပမောက္ခဒေါက်တာဒေါ်မေကြီးကပြောပါလေ။ဖောင်ဒေးရှင်းဖွင့်တာက3နှစ်ဟို free day care clinic ဖွင့်တာ1နှစ်ကျော်ပေါ့เนาะအဲ့ဒီမှာကြတော့ဆောင်ရမေးတဲ့မိကွန်ကန်ဆာတဲမှာရင်သားကန်ဆာတွေကတော့အများဆုံးပါပဲအဲ့ဒီမှာအခုဆိုရင်ကီမိုစင်တာပေါ့เนาะ day care မှာအခု free ကုနေတဲ့လူနာတွေထဲမှာ150ဝန်းကျင်လောက်ရှိခဲ့ရှိတဲ့ထဲမှာအခုပြီးသွားတဲ့လူနာသူက150ဆိုတာ counseling လုပ်တဲ့လူလည်းပါတယ်ဆေးသွင်းတာလည်းပါတယ်ပေါ့အဲ့ထဲမှာဆေးသွင်းတာ90တရာလောက်ပြီးသွားတဲ့လူတွေထဲမှာ60ကျော်ကရင်သားကင်ဆာပေါ့ရင်နာကင်ဆာယောဂါဖြစ်ပေါ်ခံစားမှုတွေအနေနဲ့အချင်းချင်းမကြာခဏတွေ့ဆုံပေးပြီးအတွေ့အကြုံဘူးတုဒဖလှယ်မှုတွေပြုလုပ်ပေးခြင်းဟာပြည်သူလူထုအတွင်းမှာရင်နာကင်ဆာယောဂါခရီးပြုမှုတွေတိုးဝါလာစေနိုင်တဲ့အပြင်ရင်နာကင်ဆာယောဂါကြောင့်အသက်ဆုံးရှုံးမှုတွေကိုလျှော့ချရမှာအထောက်အကူဖြစ်စေနိုင်တဲ့အကြောင်းတင်ပြပလိုက်တာဖြစ်ပါတယ်ကျွန်တော်တန်ဆောပါဒီကောက်ကဘာတလောခီးသွွားစီစဉ်မှာဘယ်ကိုသွားကြအောင်လဲနန်းလောင်ဟေးဟုတ်ကဲ့ပါကိုအောင်ဒီတခေါက်ကဘာတလောခီးသွွားစီစဉ်ကနေအရှိအလဲပိုင်းဒေသဘက်သလဟမ်မြို့စီကိုသွားကြရမှာပါကဘာကျော်ဘရစ်တန်ဂရက်ဖစ်တီအနုပညာရှင်ဘန်စကီရဲ့လက်ရာတွေနဲ့ဖန်တီးထားတဲ့ဟိုတယ်တစ်ခုစီကိုသွားရမှာပါနှစ်ပေါင်း10စုနှစ်နဲ့ချီဖြစ်နေတဲ့အစ္စရေးနဲ့ပါလက်စတိုင်းပဋိပက္ခကိုအနုပညာလက်ရာတွေနဲ့မိမောင်းထိုးပြထားတဲ့ဟိုတယ်စီကိုမဆုမြတ်မကကဘာတလောခီးသွွားစီစဉ်ကနေခေါ်သွားမှာပါ
အခုမြင်နေရတဲ့ဟိုတယ်ကိုရုတ်တရက်ကြည့်လိုက်ရင်နိုင်ငံဆောင်မှရှိတဲ့ Waldorf Astoria ဟိုတယ်ကြီးတစ်ခုလို့ထင်ရပေမဲ့မဟုတ်ပါဘူး Waldorf လို့နာမည်ပေးထားတဲ့ဟိုတယ်ကဂျော်ဒန်မြစ်အနောက်ဘက်ကပါလက်စတိုင်းနယ်တွေက Bethlehem မြို့မှာရှိတဲ့ထူးခြားတဲ့ဟိုတယ်ဖြစ်ပါတယ်အနောက်ဘက်ကဂျူးခြေချအင်အားတွေတဝိုက်မှာအစ္စရေးတို့ကာယံထားတဲ့အငင်းပွားစရာတတိုင်းကြီးကိုမျက်နှာမူထားတာကြောင့်ဒီဟိုတယ်ကို Waldorf Hotel လို့နာမည်ပေးထားတာပါအစ္စရေးတို့ကအကြမ်းဖက်မှုတားဆီးတဲ့တတိုင်းကြီးလို့ပြောနေသလိုပါလက်စတိုင်းတို့ဘက်ကလည်းပါလက်စတိုင်းနေရီကိုသိမ်းပြီးပါလက်စတိုင်းလူမျိုးတွေကိုသီးသန့်ခွဲထုတ်ထားခြင်းလို့ကာယံထားတဲ့တတိုင်းကြီးလို့ပြောကြပါတယ်ဒီတတိုင်းကြီးနဲ့73ပေလောက်အကွာမှရှိတဲ့ Waldorf Hotel ရဲ့ထူးခြားမှုကတော့ကဘာကျော် Street Art ပညာရှင် Banksy ရဲ့အမှုပညာလက်ရာတွေကြောင့်ဖြစ်ပါတယ် Banksy have done almost everything in this building almost all of the paintings that you see ဒီအဆောက်အဦတစ်ခုလုံးနီးပါးကို Banksy ပြင်ဆင်ထားတာပါမြင်ရသမျှပကြီးကားတွေအဆောက်အဦတွေကအပြင်အဆင်တွေအားလုံးနီးပါးက Banksy ရဲ့ဖန်တီးမှုတွေဖြစ်ပါတယ်ဟိုတယ်ထဲမှာမြင်ရသမျှအားလုံးသူ့လက်ရာမကင်းပါဘူးဒါကြောင့် Banksy ရဲ့ဟိုတယ်လို့ခေါ်နေကြတာပါလက်ရှိဖြစ်နေတဲ့အခြေအနေတွေကိုနိုင်ငံရေးရှုထောင့်ကနေသေရော်တဲ့အမြင်နဲ့ဖန်တီးလေးရှိတဲ့ Banksy ရဲ့ဖန်တီးမှုတွေကပုံမှန်အဖြစ်ကဘာတဝမ်းကလမ်းတွေအဆောက်အဦနေရန်တွေနဲ့တံတားတွေပေါ်မှာတွေ့ရလေးရှိတာပါအခုလဲအစ္စရေးတို့ရဲ့တိုင်းကြီးကြောင့်ဒီဒေသမှာနေထိုင်နေကြသူတွေနေ့စဉ်ကြုံတွေ့နေရတဲ့အခက်အခဲတွေကိုဒီဟိုတယ်ကနေမိမောင်းထိုးပြနေပါတယ်ဟိုတယ်ရဲ့အခန်းအလုံးကတိုင်းကြီးကိုလှမ်းမြင်နိုင်တာမို့ကဘာမှာမြင်ကွင်းအဆိုးဆုံးဟိုတယ်လို့ Banksy ကအကြေညာချက်ထဲမှာပြောထားပါတယ်This is the hotel that has the most or the worst view in the whole world, the view of the wall. ဒီကဘာလုံးရှိမြတ်ဟိုတယ်တွေထဲမှာဒီဟိုတယ်ကတော့မြင်ကွင်းအဆိုးဆုံးနဲ့တတိုင်းကြီးကိုအမြင်နိုင်ဆုံးဟိုတယ်ပါ။ဒီဟိုတယ်မှာလာတဲကြသူတွေအနေနဲ့ထူးခြားတဲ့အတွေ့အကြုံရပါမယ်။တတိုင်းကြီးတွေကမှဘက်သလေဟမ်မြို့ကန်တွေဘယ်လိုနေထိုင်နေကြရသလဲဆိုတာကိုဟိုတယ်ကန်းတွေထဲကနေကိုချင်းစာကြည့်နိုင်ကြမယ်လို့ကျွန်တော်ထင်ပါတယ်။ပါလက်စတိုင်းစစ်သားနဲ့အစ္စရေးစစ်သားတို့ခေါင်းအုံရိုက်တန်းကစားနေကြတဲ့နေရံပကြီးအပါအဝင်ဒီဟိုတယ်မှာ Banksy ရဲ့ဖန်တီးမှုအသစ်တွေကိုအများဆုံးမြင်ရမယ့်နေရာလို့သူရဲ့ပြောခွင့်ရသူကပြောပါတယ်။အခန်း6ခန်းရှိတဲ့ဟိုတယ်မှာ9ခန်းက Banksy ရဲ့လက်ရာတွေနဲ့ပြင်ဆင်ထားပြီးကျန်းတဲ့2ခန်းကတော့ကနေဒါနဲ့ပါလက်စတိုင်းအမှုပညာရှင်တွေရဲ့လက်ရာတွေဖြစ်ပါတယ်။Banksy ရဲ့အမှုပညာလက်ရာတွေကိုလေလံပွဲတွေမှာဒေါ်လာသန်းနဲ့ချီပေးဝယ်နေကြပြီမဲ့ Banksy ဆိုတာဘယ်သူလဲဆိုတာကိုအခုချိန်ထိဘယ်သူမှတိတိကျကျမသိကြပါဘူး It's a hotel for tourists to come to Bethlehem so it's Bethlehem City ကိုကဘာလဲခီးတယ်ရီလောက်ဆွတ်ဆောင်မဲ့ဟိုတယ်ဖြစ်ပါတယ်သူရင်ဖန်တီးခဲ့သမျှဘာနဲ့မှကိုမတူပါဘူးသိတ်ကိုကြွားပါတယ်ပုံမှန်ဆိုရင်ဖန်တီးသမျှလက်ရာတွေကအမြဲတမ်းအချိန်ကြာသွားတဲ့အထိမြင်တွေ့နိုင်တာမျိုးတွေမဟုတ်ပါဘူးဒီဟိုတယ်ကတော့အမြင်နဲ့ရှိနေမဲ့ဟာဖြစ်တော့ပို့ပြီးတော့ထူးခြားပါတယ်အရှေ့လေပိုင်းဒေသတမိုင်းနဲ့ဒီကနေ့အထိမပြီးဆုံးသေးတဲ့ပဋိပက္ခမှာအနောက်နိုင်ငံတွေရဲ့လွှမ်းမိုးမှုဘယ်လောက်ရှိသလဲဆိုတာကိုသိနိုင်မဲ့ပြောင်းကန်းတစ်ခုကိုလည်းဟိုတယ်ထဲမှာပြထားပါတယ်1918ခုနှစ်တုန်းကဗြိတိသျှနိုင်ငံသားရေးဝန်ကြီးအာသာဘဲလ်ဖော်ကဂျူးလူမျိုးတစ်ထည်ကြီးဝေါ်လ်တာရော့စ်ချဲလ်စီကိုပေးပို့တဲ့စာကနေဘဲလ်ဖော်ဒက်ကလရေးရှင်းဘဲလ်ဖော်ကျင်ညာချက်ဆိုပြီးတော့တမိုင်းတွင်ခဲ့တဲ့အဖြစ်ကိုကွင်းကွင်းကွက်ကွက်မြင်ရနိုင်ပါတယ်အဲ့ဒီစာကပါလက်စတိုင်းနယ်မြေပေါ်မှာဂျူးနိုင်ငံထူထောင်မဲ့ကိစ္စအပေါ်ဗြိတိန်အစိုးရကထောက်ခံရရောက်တယ်လို့မြင်နိုင်တယ်လို့တစ်ဖက်မှာလည်းတိတိကျကျထောက်ခံတာမဟုတ်ပါဘူးလို့ညင်းနိုင်တဲ့မလိမ့်တစ်ဖက်အရေးအသားနဲ့ရေးခဲ့တဲ့စာဖြစ်ပါတယ်။ Yeah, so most hotels have a gym. This one has a museum. ဟိုတယ်အများစုမှာဂျင်ရှိကြပါတယ်။ဒီဟိုတယ်မှာတော့ပြရိုက်ရှိပါတယ်။ဒီပြရိုက်ကဒတိုင်းကြီးဖြစ်လာတဲ့နောက်ခံအကြောင်းကိုသိအောင်ပြထားတာပါ။သမိုင်းကြောင်းကိုလေ့လာနိုင်တယ်ဒတိုင်းကြီးကာယံထားလို့ဒီကလူတွေရဲ့နေစဉ်ဘဝတွေအပေါ်ဘလို့သိရမှုတွေရှိတယ်လဲဆိုတော့ကိုဘက်ပေါင်းစုံကနေမြင်တွေ့နိုင်ပါတယ်ဒါရင်မကဒီပြလိုက်ကတကဘာလုံးမှာရှိကြတဲ့ graffiti အမှုပညာရှင်တွေအတွက် canvas တစ်ခုလိုမျိုးသူ့ရဲ့အခန်းကဏ္ဍကိုမြင်နိုင်ပါတယ်တကယ်တော့ Banksy ဟာ2009ခုနှစ်ထဲကဒီဒေသမှာနေရံပကြီးတွေကိုဆွဲခဲ့တာပါ2015နောက်ပိုင်းမှာလဲပါလက်စတိုင်းနယ်မြေတွေထဲကိုသွားပြီးအစ္စရေးတို့ရဲ့ဗုံးဒဏ်ကြောင့်ပျက်စီးနေတဲ့ပါလက်စတိုင်းအဆောက်အဦတွေပေါ်မှာပကြီးကား၄ခုအ ਨੇ ဆုံးရေးဆွဲခဲ့ပါသေးတယ်။အခုလိုသူ့ရဲ့ဖန်တီးမှုတွေလွှမ်းမိုးနေတဲ့ဟိုတယ်ကြောင့်ဒီဒေသအပေါ်အာရုံစိုက်မှုများလာပြီးပြောင်းလဲတက်ရောက်မှုတွေရှိလာမယ်လို့မျိုးကန်တွေကမျှော်လင့်နေကြပါတယ်။This is our country. I mean, I was born here. My family lived here for centuries. ကျွန်တော်တို့နိုင်ငံပါ။ကျွန်တော်ဒီမှာပဲမွေးပါတယ်။ကျွန်တော်တို့မိသားစုအစဉ်အဆက်ဒီမှာနေလာကြတာ။နောင်လဲနေသွားကြမှာပါပါလက်စတိုင်းတွေရဲ့အခြေအနေကိုသိသွားကြနားလည်သွားကြအောင်ပြောပြခွင့်ရတာကျွန်တော်တို့အခွင့်ထူးလို့ထင်ပါတယ်ဒီတိုင်းကြီးပြိုသွားဖို့မျှော်လင့်ပါတယ်တိုင်းကြီးပြိုသွားပြီးဒီဒေသငြိမ်းချမ်းသွားအောင်ဒီဟိုတယ်ကနေနည်းနည်းလေးပဲဖြစ်ဖြစ်လုပ်နိုင်မယ်လို့မျှော်လင့်ပါတယ်ကျွန်တော်တို့ကတော့ဒါကအရေးအကြီးဆုံးပါပဲ
ဒီဟိုတယ်မှာတဲခိုကန်ကားကတညကိုဒေါ်လာ30တန်းကနေစပါတယ်။အစ္စရေလတိုင်းကြီးကြောင့်ဘက်သလေဟမ်မြို့စီကိုကမ္ဘာလှည့်ခီးသည်တွေမလာကြဘူးလို့ထောက်ပြနေကြတဲ့ခီးသွားလုပ်ငန်းတွေကတော့ Banksy ရဲ့ Waldorf Hotel ကြောင့်သူတို့မြို့စီကိုနိုင်ငံတကာကဧည့်သည်တွေလာကြတော့မယ်လို့မျှော်လင့်နေကြပါတယ်ရှင်။အခုတော့နိုင်ငံတကာကထူးခြားဆန်းပြနေတဲ့သတင်းတချို့ကိုအလဲပေးပြစေအောင်ရှင်။ရေအောက်မှာကစားရတဲ့ဟော်ကီကစားနည်းကိုဟောင်ကောင်မှစတင်လေ့ကျင့်နေကြပါပြီ။မိုးလုံလေးလုံးဖမ်းပေါင်းချောင်အဝိုင်းကြီးထံမှာပိုလန်ဒူမာယာကူဂန်စကာတယောက်အလပြလေဟုန်စီနီကိုလေ့ကျင့်နေပါတယ်။ဒီလိုထူးထူးခြားခြားသတင်းတွေကိုကိုရင်းချန်နယ်မှခင်ဖြူရီတို့ကတင်ပြထားပါတယ်ရှင်။ရေအောက်မှာကစားရတဲ့ဟော်ကီကစားနည်းကိုဟောင်ကောင်မှာစတင်လေ့ကျင့်နေပြီဖြစ်ပါတယ်။1950ပြည့်နှစ်တွေတုန်းကဗြိတိရှ်ရေငုပ်သမားတွေစတီထွင်စတင်ကစားခဲ့တာဖြစ်ပြီးတော့တသင်းမှာ6ယောက်ပါဝင်တာဖြစ်ပါတယ်။ရေအောက်မှာပလတ်စတစ်ဒိုးပြားလေးလေးကြီးကိုဒုတ်တိုလေးနဲ့ရွှေ့ပြီးပြိုင်ဘက်အသင်းရဲ့ဂိုးစီးတဲကိုရောက်အောင်သွင်းရတာဖြစ်ပါတယ်။ပါဝင်ရှင်ပြိုင်သူတွေဟာရေငုပ်ပစ္စည်းတွေဖြစ်တဲ့ snorkel ရေရက်နဲ့ nagget တို့အပြင်လက်အိတ်တွေကိုလည်းဝတ်ဆင်ထားပါတယ်။လက်ရှိဟောင်ကောင်အသင်းမှာတော့ကစားသူ25ဦးရှိပြီးတော့နေရာပေါင်းစုံကလူပေါင်းစုံပါဝင်ပါတယ်။ပြီးခဲ့တဲ့နှစ်ကတရုတ်နိုင်ငံမှာမြို့ကြီး17မြို့ပါဝင်တဲ့တရုတ်ဖလားရေအောက်ဟော်ကီပြိုင်ပွဲကိုကျင်းပခဲ့ပြီးဟောင်ကောင်အသင်းကတတိယနေရာရခဲ့ပါတယ်။ဒီနှစ်မှာတော့ပထမနေရာပိုဆွဲဖို့မျှော်မှန်းထားပါတယ်ခင်ဗျာ။မိုးလုံလေးလုံးဖန်ပေါင်းချောင်ဝိုင်းကြီးထဲမှာပိုလန်သူမာယာကူရှင်းစကာတယောက်အလှပြလေးဟုတ်စီးနီးကိုလေ့ကျင့်နေပါတယ်။ဘဲလေးကပြသလိုအကနီးတွေနဲ့ဂျွန်းပါလှုပ်ရှားမှုတွေကိုပေါက်ဆက်ပြီးတော့လေ့ကျင့်နေတာပါ။ဒီကစားနည်းဟာလေယံပေါ်ကခုန်ချပြီးစကိုင်းဒိုက်လွတ်ရတာထက်စာရင်အနည်းငယ်ပို့ပြီးတော့အန်ရဲကင်းစင်မဲ့နီးလန်းကိုရှာနေကြတဲ့သူတွေအတွက်တီထွင်ခဲ့တာဖြစ်ပြီးတော့ပြီးခဲ့တဲ့ဆယ်နှစ်အတွင်းမှာလူကြိုက်များလာတာလည်းဖြစ်ပါတယ်။အမြင့်ပေ66ပေရှိတဲ့ဖန်ပေါင်းကြောင်ထဲမှာလေဟာတနအီကို186မိုင်နှုန်းနဲ့တိုက်နိုင်ပါတယ်။အပြင်ဘက်ကကြည့်ရင်တော့ဘာမှခွန်အားစိုက်လို့စရာမလိုဘူးလို့ထင်ရပေမယ့်တည်တည်ငြိမ်ငြိမ်နဲ့လိုအပ်သလိုအလှပြဖို့ကပျော့ပြောင်းမှုခွန်အားနဲ့တိကျမှုတွေလိုပါတယ်။ကစားနည်းရလည်းအသစ်ဖြစ်တဲ့အတွက်အခုအချိန်မှာတော့သူ့ကိုဘယ်လိုလုပ်ရမလဲဆိုတာသင်ပေးမယ့်လူမရှိသေးဘူးလို့ကူရှင်းစကာကပြောပါတယ်ရှင်။အိန္ဒိယနိုင်ငံကဒိုးအလိမ်မဲ့ပညာရှင်အစ်စမာဒင်ခန်းတယောက်ကမ္ဘာကြီးကိုအောင်နိုင်သူလို့ထင်ရောက်ခဲ့ပူပါတယ်။သူဟာတောင်းထဲကထွက်လာတဲ့ကျိုးကိုလေထဲမှာဘာအကူကြီးမှမပါပဲတဲတဲမမထောင်စီပြီးတော့အကူလူတယောက်ကိုကျိုးပေါ်တက်ပြကိုင်းနဲ့ဖျော်ပြမှုကိုနှစ်ပေါင်း22နှစ်ကျော်ကြာအောင်လှုပ်ပြခဲ့ပြီးတဲ့နောက်မှာတော့အခုအချိန်ထိသူ့ပညာကိုအတိအမှတ်ပြုခံရဖို့အတွက်ရုန်းကန်နေရဆဲဖြစ်ပါတယ်။အိန္ဒိယနိုင်ငံကဥပဒေဟောင်းတစ်ခုဖြစ်တဲ့ဘုံဘေတောင်းစားသူများအဥပဒေဟာသူ့လိုမျိုးလမ်းဘေးကဖျော်ဖြေသူတွေကိုဖျော်ဖြေသူတွေလို့မသတ်မှတ်ပဲနဲ့တောင်းစားသူလို့သတ်မှတ်ထားပြီးအရေးယူအပြစ်ပေးမှုတွေလှုံ့ဆော်နေတဲ့အတွက်ဒေါသထွက်နေတာလည်းဖြစ်ပါတယ်။ဒီဥပဒေကြောင့်ငွေအလိမ်မဲ့ပြသူတွေ၊ရုပ်သေးပြစားသူတွေ၊ခန်းလိုမျိုးလမ်းဘေးမှာဖျော်ဖြေသူတွေဟာတရားမဝင်တောင်းစားတဲ့သူတွေဖြစ်ကုန်ပြီးရောအများပြည်သူအနှောက်အယှက်ပေးသူတွေအနေနဲ့မောင်းထုတ်ခံနေရတာပါ။အိန္ဒိယရဲ့အားနည်းတဲ့တရားစီရင်ရေးစနစ်နဲ့ရှုပ်ထွေးလာတဲ့ဘီရိုကရက်ရန်နေရာအကြားအခုလိုဥပဒေကိုပြင်ဖို့အတွက်သူဟာဥပဒေရေးရာအကြံပေးတဲ့နေရာတွေကိုလည်းအခုညီတောင်းခံထားပါဗျာ2019ခုနှစ်မတ်လ19ရက်တနင်္ဂနွေနေ့ TV Magazine အစီအစဉ်ကတော့ဒီလောက်ပါပဲရှင် VOA TV အစီအစဉ်တွေကို Asia 77 ဂျိုရုကနေနေ့တိုင်း ည9:00 နာရီမှာအစီအစဉ်တွေကိုထုတ်လွှင့်ပေးနေတာပါနောက်နေ့ညအစီအစဉ်တွေမပြောင်းလဲခင်အထိလဲအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ် VOA American တန်ရဲ့ Radio နဲ့ရုပ်သံတင်ဆက်မှုတွေကို VOA မြန်မာ Website အပြင် Facebook လူမှုကွန်ရက်နဲ့ YouTube Website တွေပေါ်မှာလည်းနားဆင်ကြည့်ရှုနိုင်ပါတယ်ခင်ဗျာ VOA TV Magazine အစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်နောက်အစီအစဉ်တွေမှာပြန်ဆောင်ပါဦးမယ်ခင်ဗျာ